မင်္ဂလာပါခုသင်ခန်းစာလေးမှာတော့ကျွန်တော်ရီးမေးအသုံးပြနေကြအောင်ဒါပြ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  အီးမေးလ်ဆိုတာကျွန်တော်အရင်တော့သွားမေးရနေလာတာဗောเนาะဒီအီလက်ထရောနစ်မေးကဘယ်အချိန်မှာပေါ်လာတယ်ဆိုတော့ကျွန်တော်ဒီ introduction to internet အခမ်းအမှာသင်ထားသလိုပဲဒါ internet ပေါ်လာတဲ့အချိန်ရဲ့နောက်ပိုင်းကြမှာဒီ electronic mail email ဆိုတာပေါ်လာတာဖြစ်ပါတယ်အရင်တော့อ่ะဆိုလို့ရှိရင်ကျွန်တော်တို့ data computer တစ်လုံးနဲ့တစ်လုံးဒီ email ပို့တယ်ဆိုတာမရှိဘူးပေါ့နော်ဘယ်လိုမျိုးပို့လဲဆိုတော့ဒီဘက်ကနေပြီးတော့ဒီဘက်တက္ကသိုလ်တစ်ခုကနေဟိုဘက်တက္ကသိုလ်တစ်ခုကိုကျွန်တော် network ချိတ်ဆက်ပြီးတော့ဆက်လုံးတစ်လုံးရိုက်ပို့လိုက်တယ်ပေါ့နော်ဥမာ A ပေါ့အဲ့တော့အဲရိုက်ပို့လိုက်တဲ့ A လေးကတစ်ဖက်မှာတွားပြီးတစ်ဖက်ကကျွန်တော်တို့တက္ကသိုလ်တစ်ခုမှာတွားပြီးတော့ပို့တယ်ပေါ့အဲ မေးဆိုတာလေကျွန်တော်အိုက်ကာစာရိုင်းအင်တာနက်ကလည်းအိုက်ကာစာရတာပေါ့နော်ဒါကို electronic mail လို့လဲခေါ်ပါတယ်အဲ့တော့အရင်ဆုံးကတော့ကျွန်တော်စာတွေဘာတွေပို့မယ်ဆိုသူမျိုးနည်းနည်းသူမျိုးနည်းပို့မယ်ဆိုလို့ရှိရင်ဒီယထားတို့ကားတို့လေတို့စသဖြင့်ပေါ့နော်ဒီလိုမျိုးတခြားသော transportation အနေနဲ့အများကြီးပို့ပြီးတော့စာအောင်ရအောင်ပို့ပါတယ်ပေါ့အဲ့လိုမျိုးပို့တဲ့အချိန်မှာဆိုရက်တွေဆိုလဲအကြိုက်စာရတယ်ကျွန်တော်ဒီ internet တွေဘာတွေပေါ်လာတော့ email ဆိုတ uh, ော့ကျွန်တော်တို့ဒါစာအမြန်ပို့ရစနစ်ပေါ်လာရေပေါ့လေအဲသူက internet ပေါ်ရပဲပို့တာဖြစ်တဲ့ခုကျွန်တော်စာရိုက်မယ်ပြီးလို့ရှိရင်စန့်ဆိုရဲခလုတ်ကလေးကိုနှိပ်လိုက်လို့ရှိရင်ဒါတန်းပြီးတော့စာပို့သွားပေါ့ယနေ့ခေတ်မှာဆိုလို့ရှိရင်ကျွန်တော်တို့ဟိုလူအများအသုံးပြုနေတဲ့ Facebook တို့ Viber တို့ဆိုလို့ရှိရင်ဒါ email တော့မဟုတ်ဘူးသူကကျွန်တော်စာပို့တဲ့ test conversation လုပ်တဲ့ဒါ software တွေပါတယ်ပေါ့เนาะ Facebook မှာဆိုတော့ကျွန်တော် Messenger ရှိမယ်အဲဒီဘက်ကနေကျွန်တော်နေကောင်းလားတို့စားပြီလားတို့ဒါမျိုး ย้ายไปတော့โปสต์ไล่มาซุตะพักแกตี Messenger Box application นี่มาด่าโปลามาตั้นสารีตั้นโปลามาเนาะ Viber รู้บ่โอ้สุเลยไอ้โหลเว้ย Viber ကိုကျွန်တော်နှစ်ဖက်စလုံးထည့်ထားမှာစုตะဖက်ကစာပို့ရင်ตะဖက်မှာကျွန်တော်စာหยอดออกมาเนาะဒါကတော့ email ဟာနောက်ပိုင်းခက်တိုးတက်လာတယ်တဖြည်းဖြည်းနဲ့စာပို့ရဲ့စနစ်တွေတဖြည်းဖြည်းနဲ့အဆင့်မြင့်လာတာဖြစ်ပါတယ် ဒါပေမဲ့အဲဒီလိုမျိုးစာပို့ရဆိုတာညပတ်စနယ်ကွန်ဗာဆေးရှင်းနေပေါ့လေဒီတိုင်းပဲကျွန်တော်တို့ဟိုပုံကိုရေးအရာပို့ရသက္ကလုံနေဒါမျိုးတွေကိုပို့တာအီးမေးလ်ကြတော့နောက်ပိုင်းဘာအတွက်အထူးအဓိကအတည်ပြုလာလဲဆိုတော့အလုတ်တွေလှုပ်ဖို့အတွက်ပြီးရင်လုပ်ငန်းတွင်နေမှာအတည်ပြုဖို့အတွက်စသဖြင့်ဒီလိုမျိုးဒါအတည်ပြုလာဖြစ်ပါတယ်ပြီးလို့ရှင့်အီးမေးလ်မှာအဓိကအားသာချက်ကကျွန်တော်တို့ဘာရှိမလဲဆိုတော့ သူကကျတော့စက္ကံပိုင်းအွယ်တွေစာရီလေးပို့နိုင်မယ်ပြီးလို့ရှိရင်ကျွန်တော်ပုံတွေပါရှိရအောင်ကိုယ့်ရဲ့ပုံတွေပါဒီကို attach တွဲပြီးတော့ပို့လို့ရတယ်ပြီးလို့ရှိရင် file တွေပေါ့ကျွန်တော်တို့ကအီးမေးလ်啊ဒီဘက်ကကျွန်တော်တို့အလုပ်ကိစ္စပြီးထားတဲ့ file တွေ excel file တို့ word file တို့စသဖြင့်ပေါ့နော်ဒီလို file တွေကိုလည်းဒီ email နဲ့ကျွန်တော်တို့ဒါ attach file တွဲပြီးတော့တစ်ဖက်ကိုလည်းဒါပို့လို့ရတယ်အဲ့တော့တစ်ဖက်ကျတော့အလုပ်လုပ်ထားတဲ့ file တွေကိုဖြန့်ကြည့်မယ်စစ်ဆေးမယ်ဒါမျိုးတွေများစွာ အသုံးပြုလို okay, ့ရပါတယ်။ပြီးဗီဒီယိုတွေပို့လို့ရမှာဒါမျိုးတွေပေါ့နော်အများကြီးအသုံးပြုလို့ရပါတယ်။โอเคအဲ့တော့ဟိုဒီမှာဆိုတော့ရှင်ကျွန်တော်တို့အီးမေးလ်မှာကအမျိုးသားကပုံမှန်အားဖြင့်အခြေခံအားဖြင့်တော့1မျိုးရှိရေပေါ့နိ။ အခြေခံအပြည့်ရောနှမျိုးရှိပါတယ်။ဒါလဲဆိုတော့ free male နဲ့ pay male ဆိုပြီးရှိရေနော်။ free male ဆိုတာတော့ကျွန်တော်တော်တော်များများက free male သုံးကြပါတယ်။ free mail ဆိုတော့အလကားရတဲ့ပုံစံပေါ့နော်အဲဒီ website တွေသူ server တွေကသူတို့ရဲ့ main server တွေကိုလူတွေကိုကျွန်တော်တို့ဒါအလကားပေးသုံးထားတာဒါမျိုးကိုပြောချင်တာဒါအို့ကျွန်တော် free mail လို့ခေါ်တယ်ပိန် mail ကြတော့ကိုက mail တွေပါပြီးအတူပြုဖို့အတွက်ဆိုရင်သူရဲ့ server ရှီကကျွန်တော်တို့ဒါပတ်ဆက်ပေးပြီးဝယ်ရတယ်ဥမာလစဉ်ကြေးနဲ့အဖြစ်ဖြစ်အနှစ်စဉ်ကြေးနဲ့အဖြစ်ဖြစ်ဒါမျိုးတွေပေါ့နော်မြန်မာနိုင်ငံမှာဆိုရင်တော့အရင်တော့ဟာကျွန်တော်မြန်မာတယ်လီပေါ့ကလောက်ထားတဲ့ email ဆိုလ e ို့ရှိရင်ဗားလေဆိုတော့ made for you ပေါ့ made for you ဆ so, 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 ိ made, uh, ုလ uh, so, ိ made, uh, so, ု့ရှိရင်တလဟိုမှာ6000လို့1000လို့ဒါမျိုးတွေပေးရအောင်လို့ရှိရဥပမာလုပ်ငန်းအသုံးတယ်ဆိုလို့ရှိရင်လည်းအာလုပ်ငန်းအဲ့တော့ဒါ email ပေါ့နော်တသက်တို့ဝယ်ရတယ်လစဉ်ဈေးယူနှစ်စဉ်ဈေးယူကောက်ပြီးတော့ဒီမျိုးဝယ်သုံးမှလာလင်ဒါ email အသုံးပြုလို့ရတယ်ပေါ့အဲ့တော့ free mail uh, เนี่ยအာပိတ် mail เนี่ยကျွန်တော်တို့ဘာกว่าလဲတူတူပဲလားဒါမျိုးမေးရရှိရရှိရပေါ့လေအဲ့တော့ free mail ကတော့ကျွန်တော်တို့အာ တုံးလို့ရတဲ့ feature တွေတုံးလို့ရတဲ့ဒီအပိုင်းတွေကဖိမေးလောက်တော့မများဘူးပေါ့ဖ ్రీ မေးမှာလို့ဆိုလို့ရှိရင် file size ကသူ limit ရှိတာတို့ဥပမာ file ကို save file ပဲပို့လို့ရတာဒါမျိုးတွေရှိမှာပေါ့ခုနလောပတ်စံပေးတုံးလို့ရတဲ့ meme တွေကြလို့ရှိရင်ကျွန်တော် file size အများကြီးပို့တာတို့ video file size အကြီးပို့တာတို့ပြီးလို့ရှိရင်လူတယောက်တစ်မောင်ပဲနဲ့ဒါအပွဲအစည်းလိုက်အုံပြုတာတို့ဒါမျိုးတွေအခွင့်အရေးတွေပို့ရတာပေါ့เนาะပတ်စံပေးတုံးတာနဲ့အလကားရတာနဲ့တော့ဒါနည်းနည်းတော့ ဘာချားချက်ရှိတယ်ဗาะဒါပေမဲ့မြန်မာနိုင်ငံအနေထားအရာဆိုရင်တော့အာရင်းနှီးခင်မှာ Gmail တို့ပါဆိုလူတော်တော်များများက free download ရတာပဲများပါတယ်ဘယ်လိုမှတော့ဝဲပြီးတော့တော့မသုံးဘောလေအဲဒီလိုမျိုးအချက်ကလေးတွေလည်းရှိပါတယ်โอเคအဲ့တော့ကျွန်တော်ဒီမှာတစ်ချက်ရှင့်ကြည့်မြန်မယ်အာ free mail ရှိမယ်ပြီးရင်ကျွန်တော်တို့ pay mail ရှိမယ်နော် free mail ကကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင် free mail အနေနဲ့ဓာတ်ရရှိလဲကျွန်တော်တစ်ချက်ရှင့်ပြပါမယ် မြန်မာနိုင်ငံမှာအသုံးအများဆုံး free mail ဆိုပါချက်လူကြကားအတိရေပေါ့နော် Gmail ရှိမယ်အာ Gmail ဆိုလို့ရှိရင်ဒါဘယ်ရောက်ထောက်တာလဲဆိုတော့ Google ကထောက်တာပေါ့နော်အဲ Google ကထောက်တယ်ဒီမှာ Gmail ရှိမယ်အာ sorry Gmail အဲပြီးလို့ရှင့်နောက်တစ်ခုက Yahoo ဆိုတာလည်းရှိရေနော် Yahoo search engine ဆိုတာကျွန်တော်အရှိမှာပြောခဲ့တယ် Yahoo ကထောက်တယ်ဒီမှာ Yahoo mail ရှိမယ်ပေါ့ อยู่ใหม่ชื่อมั้ยพี่หน้าทุกคู่อ่ะ MSN ซอใช่เนาะ MSN ซอ Microsoft account เปล่าครับ MSN เข้าทุได้อ่า Microsoft account เนาะตัว Microsoft อ่ะเวเข้าตาอ่าเดี๋ยวโยมด่า3မျိုးရှိပါတယ် โอเคถ้าเกิดทีมาฟรีเมย์มาเจอเรา3မျိုးしมแล้วป่ายเมย์มาするโหรจริงเราဥပမာအနေနဲ့คุณอาชีพมาเลยပြောแก่တယ်ဒါဆိုเมย์ for you เนาะเมย์ for you ဆိုလို့ရှင့်ဒါပိเมဖြစ်တယ်เอ่อเมย์ for you อ่ะပိเม အဲ့တော့ဒီမှာကျွန်တော်တို့ဒူသုံးအလားတူမြန်မာနိုင်ငံလူသုံးအလားတူဆိုဒီ Google Gmail ကဒါလူသုံးများပါတယ်အဲ့တော့ Gmail မှာဆိုလို့ရှိရင်သူ့ရဲ့ Gmail address တွေဘာပြီးပုံစံရှိရေဗောနော်ဥပမာဆိုလို့ရှိရင်ဘယ်လိုလဲဆိုတော့အာကိုကအရှိတမှာတော့နာမည်ဗောလေ example@gmail.com Okay ဒီလိုပုံစံရှိရေဗောနော်ဒါဆိုလို့ရှိရင်ဒါ Gmail ဆို Gmail လား Yahoo Mail လားသိချင်းဒီနောက်က @gmail.com ဆိုတော့ကြီးရပါတယ်နော်ဒီနီးနဲ့ကြီးလို့ရတယ် ဒါဆိုလို့ရှိရင် yahoo.me ပေါ့နော်နောက်က eh yahoo.com ဒါမျိုးကြည့်လို့ရတယ်ပြီးရင်ဒီမှာ microsoft အကောင့်လားဘာလားသိချင်းအဲဒါမျိုးဆိုအနောက်ကတော့ microsoft.com လို့မဖြစ်တော့ဘူးပေါ့နော်ဒီမှာတခုယူစား outlook သူက outlook နဲ့ microsoft ထုတ်ထားတဲ့ outlook နဲ့ microsoft outlook နဲ့သွတ်တုံတာဖြစ်တဲ့အတွက်ဒီမှာ example@outlook.com ဒီလိုမျိုးပေါ်တယ်ပေါ့ ပြန်ကူနာ make for you ဆိုလဲကျွန်တော်ဘလိုမျိုးရှိတယ်ဆိုတော့ example@ makeforyou.com. အမ်မမ်ဒီကတော့မြန်မာနိုင်ငံကဒိုမ েইন နဲ့ကျွန်တော်တို့ထုတ်တာဖြစ်တဲ့အတွက် anau.mm ဆိုပြီးတော့ပါတယ်ဗောလေအဲ့ဒါဒါဒီလိုမျိုးရှိပါတယ်အဲ့ဒါသူရအရှိန်မှာဆိုကျွန်တော်တို့ကနာမည်တွေပါပြီးသုံးမှန်ဆိုလို့ရှိရင်မြန်မာ b@gmail.com မြန်မာ b@yahoo.com စသဖြင့်ပေါ့နော်ဒီလိုပုံစံမျိုးဒါတတ်မှတ်လို့ရပါတယ်အရှိန်ရနာမည်တွေကတော့ကိုယ်ကြိုက်သလိုဒါတတ်မှတ်လို့ရပါတယ် အဲ email account, email account ့တော့ email တက်က email အကောင့်တခုကိုမှရှိပြီးရှိလာပြီဆိုလို့ရှိရင်အဓိကကျွန်တော်တို့ email အကောင့်မှာအချက်၃ချက်ရှိပါတယ်။အချက်၃ချက်ကကျွန်တော်ဘာလဲဆိုတော့ email address ဆိုတာရှိရပါတယ်။အဲ့ပြီးလို့ရှိရင် email address ရ ouais. ှိရမယ်ပြီးရင်ကျွန်တော်တို့ဘာရှိရမယ်ဆိုတော့ username ဆိုတာရှိရပါတယ်။ပြီးရင်အဲကျွန်တော်တို့ email address နဲ့အာ ပိုင်နေကျွန်တော် password ဆိုတာလည်းထားရပါလေနော် password ဆိုတာလည်းထားရပါဒါဆိုလို့ရှိရင်ကျွန်တော် email အကောင့်တစ်ခုရှိပြီးဆိုရနဲ့ဘယ်နှချက်ပိုင်ဆိုင်ရမလဲဆိုတော့ email address ကြီးရမယ် user name ကြီးရမယ် password ကြီးရမယ်သုံးချက်ရှိရပါအဲ့တော့ email address ဆိုတာဗားလဲဆိုတော့ခုနကျွန်တော်ဒီအရှိမှာပြောလို့ပဲအကျွန်တော်တို့ကဥမာ Gmail သုံးတယ်ဆိုရင် aung aung r@gmail gmail.com พอได้ละซึ่งทีอออ@ gmail.com ก็บาแล้วสออีเมลแอดเดรสဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ก็บาแล้วสออออဆိုတာကဒီအရှိတ်ကျွန်တော်ယူဆာနိမ်းဖြစ်ပါတယ်နော်အဲသူ့ရဲ့ data ယူဆာနိမ်းဒီယူဆာနိမ်းဖြစ်တယ်ပြီးရင်ဒီမှာ@ဆိုတာကျွန်တော်@ sign ကိုညွှန်းတာပါ@ဆိုတာက@ assign ပါ assign ဆိုတော့သူဘယ်မှာဘယ် site ကနေသူဘယ် server ကနေတွေ့ယူထားတာလဲဒါမျိုးပြောတယ်ဒီအနောက်ကတော့ကျွန်တော် mail server ကိုပြောတာ Gmail ဆိုလို့ရှိရင်ဒါ website က Google ကိုကျွန်တော် Google server ကိုအသုံးပြုထားတယ် Google mail server ဒါမျိုးပြောခြင်းနာအော်ဒီမှာဒီအက assign ပြီးရင်ဒီမှာဆိုလို့ရှိရင် Gmail ကကြတော့အနောက်က mail server ပါ ဟုတ်ပြီအဲ့တော့ဒီမှာ user name ကကျွန်တော်ဒီအရှိတ်မှာလဲအာဒီရောက်က user name ကဘာလဲဆိုတော့ display name ဖြစ်တယ်ဥပမာကျွန်တော်ဟို email တွေပါတယ်တစ်ဖက်နဲ့တစ်ဖက်ဒါအပြန်အလှန်ပို့ပြီးဆိုလို့ရှိရင်တစ်ဖက်ကအာအနေပြီးတော့ကျွန်တော်တို့မောင်မောင်စီကိုပို့မယ်ဆိုရင်မောင်မောင်ကနေပြီးတော့သူ့ရဲ့ email inbox မှာဖွင့်ကြိလိုက်မယ်ဆိုရင်ဘသူကပို့တာလဲဆိုတာမြင်ရတယ်ဗောနော်မြင်ရတယ်သူကနှမျိုးမြင်ရပဲဗောအပေါ်က display username ဆိုတာရှိတယ်အ display username เนี่ยဒီ email address က user name เนี่ยไม่ถูกปอเลยตูอ่าวท้ายังเลยยาเลยไม่ตูอ่าวท้ายังเลยยาเลยด่าก็โก้เสยใจปอเนาะเออตะชู่จ่าก็เลยดีเมลอีเมลแอดเดรสก็เรานำแมไม่ยารารู้ปาวส่วนรู้ชิงไอ้โก้เนี่ยนำแมยังไม่ยารารู้ปาวดังนี้เลยผิดตัดเลยปอเออดีมาตะคุตรีท่ามาเรารู้ดี Gmail อยู่มาที่ Gmail Server อออนุมัติเลยส่วนรู้ชิง Gmail Server มาเรารู้อ่าวๆรู้นำแม account နဲ့ဖွင့်လိုက်မယ်ဆိုရင်မြန်မာနိုင်ငံမှာအအောင်ဆိုတဲ့နံပါတ်တွေကအများကြီးပဲဗောနီးအ1000သိန်းနဲ့ချီလဲရှိကောင်းရှိနိုင်တယ်။အဲ့အတွက်ကြောင့်ကျွန်တော်တို့ကဒီမှာသူကစီကန်းချက်တစ်ခုတက်မှတ်ထားတာကအာ အကောင့်ဖွင့်မှာဆိုလို့ရှိရင်ကိုဖွင့်တဲ့အကောင့်ရယ်အီးမေးလ် address က unique ဖြစ်ရမယ်ဗောနော်အနိုင်မဲ့ဖြစ်ရမယ်အာသုံးတဲ့ server တစ်ခုလုံးမှာကိုအကောင့်နံပါတ်တစ်ခုပဲရှိရမယ်တခြားသောနံပါတ်2ထပ်လို့မရဘူးပေါ့လေဒီအချက်ကိုကျွန်တော်ไลน์နိုင်ရအောင်ပေါ့အကိုအနေနဲ့ဥမှာကျွန်တော်တို့ကအကိုရဲ့နံပါတ်က a@gmail.com လို့ပဲလို့ဝင်နေဒါပေမဲ့အကျွန်တော်တို့ဒါအကောင့်သွားဖွင့်လိုက်တဲ့အချိန်မှာ အောင် @gmail.com ဆိုတဲ့ address က email address ကရှိနေပြီဒါ existing ဖြစ်ပြီးသားဆိုပြီးတော့ဓာမျိုးတွေ one day message တွေပါដែរတက်တက်တယ်ဗောနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုမျိုးလုပ်လို့ရလဲဆိုတော့အအောင်ဆိုတဲ့နာမည်နဲ့ gmail တော့မရတော့ဘူးပေါ့လေနောက်က a1g a1g အအောင်ဆိုပြီးတော့ อ่าอนาคก็นี่จารย์บ่ได้แทมเลยเนาะ962 962ดาหมอโกไจ้แต่นัมเบอร์เล็กๆโหนัมเบอร์เล็กๆทุกขุแท่ๆไล่บ่เลยดาหมอออ@ ao.myanmar บ่พี่โลษิ่ง@ gmail.com เอะดีโลมิ้วดาซะโลษิ่งคุณนอหะ unit ผิดตัวไปบ่เนาะ ao.myanmar@gmail.com ดีโลมิ้วบ่อะ Myanmar บ่มาได้เนี่ยอนาคก็ ao.myanmar@gmail.com ดีโลมิ้วปုံสารမျိုးเนี่ยดา email address ကိုကျွန်တော်ရအောင်ယူလို့ရတယ်ဗောလေโอเคအဲ့တော့ဟို email address ကကျွန်တော်ဒီမှာဒီလိုမျိုးရိုက်ထည့်လို့လည်းမရဘူးကျွန်တော် email address ကပုံစံတွေအရမ်းများနေကျွန်တော် login နဲ့နံပါတ်တော့မရဘူးပေါ့เนาะနံပါတ်ကတော့ရတာရပါကျွန်တော်06မြို့လောက်ရိုက်ထည့်လိုက်လို့ရှိရင်သိကြတဲ့10မြို့အရရတယ်ဗောလေအာဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့ login နဲ့နံပါတ်နဲ့ login တယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့ဥပမာဒီမှာဆိုလို့ရှိရင် Gmail server မှာဒါသွားအ đồng ပြထားတာဗောလေ အဲ့ဒါကိုကျွန်တော်တို့ကနာမည်အားလဲ Gmail ဆာဘာမှာမရနိုင်တော့ဘူးဆိုခုနကတော့တခြားသောဆာဘာတွေဖြစ်တဲ့ဒီ Yahoo ဆာဘာတို့ Microsoft ဆာဘာတို့မှာကျွန်တော်တို့ကိုယ့်ရဲ့နာမည်ရောက်အောင်ရနိုင်တယ်ပေါ့အာဒါလေးတစ်ချက်သွားစမ်းကြည့်လို့ရပါတယ်အဲ့အတွက်ကြောင့်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့အာ@ yahoo.com ပေါ့အဲဒါမျိုးလိပ်စာ email လိပ်စာ ਨੇ ကျွန်တော် Yahoo ဆာဘာမှာသွားဖွင့်လိုက်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့နာမည်နဲ့ email address ရောက်အောင်ရနိုင်ပါတယ် အော်ဒါပေမဲ့ဒီမှာတခွတည်ထားရမှာတည်ထားရမှာကျွန်တော်က Yahoo Mail သုံးတယ်ဆိုလို့ရှိရင်အကူနာတော်က Gmail တို့ပါတို့ပို့တဲ့အခါမှာတော့အဆင်ပြေမှာမဟုတ်ပါဘူးเนาะအဲ့ဒါ Gmail အချင်းချင်းပို့တာတို့ Yahoo ဆိုတော့ Yahoo Mail အချင်းချင်းပို့တာတို့ဒါမျိုးကအဆင်ပြေတယ်မြန်မာနိုင်ငံလိုအနေအထားမျိုးမှာဆိုလို့ရှိရင် Yahoo Mail တို့ Microsoft Mail တို့ကဒါ အတော့အပြူရဲ့လူလဲနဲတယ်ဗောလေအဲ့တော့ဘယ်သူမှလည်းအတော့အပြူကြဘူးအဲ့လို mail ရှိတိုင်းလဲကိုယ့်အနေနဲ့တရားသူကြီးတွေနဲ့တွေ့ဖက်ပြီးတော့ email ပို့တာလိုသူတို့နဲ့တွေ့ဖက် email နဲ့လောက်ကရရတဲ့အလုပ်တွေဆိုလို့ရှိရင်ဒါလောက်ကရရအဆင်ပြေမှမဟုတ်ဘူးပေါ့အဲ့တော့ကျွန်တော်တို့အနေနဲ့မြန်မာနိုင်ငံလိုနေရာမျိုးမှာဆိုရင်လူအများဆုံးတဲ့ Gmail ကိုပဲဒါဖွင့်ထားတဲ့ ਨੇ ဒါမှတရားသူကြီးတွေနဲ့ဆက်သွယ်တဲ့အခါမှာလွယ်ကူစေမှာဖြစ်ပါတယ် အာနာမည်ကတော့ကျွန်တော်တို့ပုံမှန်အဖြစ်တော့တော်တော်များများရပါတယ်မရရဲ့လဲကျွန်တော်ခုနလိုပုံစံမျိုးမျိုးပေါ့နော်နာမည်ကလေးတွေထည့်တာလို .ru လိုပါစသဖြင့်ပေါ့နော်ဒီလိုမျိုးလေးခန်းပြီးတော့အာအီးမေးလ်အဒရက်ကိုရအောင်လုပ်လို့ရပါတယ်ဟုတ်ပြီအဲတော့ကျွန်တော်ဒီမှာ display user name မှာလဲကျွန်တော်ဒီမှာအကောင့်ကိုဒါတော့အကောင့်ဖွင့်ပြီးသွားလို့ရှင်ဒီ setting ထဲက profile ထဲမှာ Gmail ရဲ့ profile setting ရှိရဲ့အဲ setting ထဲမှာ profile ထဲမှာကျွန်တော်ရဲ့ user name ကိုပြန်ပြောင်းလို့ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်က အာအောင်လိ én, ု့ပဲထားလိုက်မယ်နော်အာဒါဆိုလို့ရှိရင်ဒီမှာဒီအောင်အောင်ကအာဒါဟောါဖြစ်တယ်ဗောဒါ user display username ဖြစ်ပါ ပြန်နောက်တစ်ခါကျွန်တော်တို့ Gmail ဖွင့်မယ်ဆိုတာနဲ့ကျွန်တော်တို့ password ထားရမှာ password ဆိုတာ Gmail မှာမဟုတ်ပါဘူးကျွန်တော် Facebook account ဖွင့်ဖွင့်အဲ Yahoo account ဖွင့်ဖွင့် Twitter account ဖွင့်ဗာ account ဖွင့်ဖွင့်ဒီ password ဆိုတာလိုပါတယ်အဲ့တော့ password ကလည်းကျွန်တော် Gmail ကဥမာအလောက်ကကျွန်တော်အရင်အရေးကြီးတဲ့အလုတ်တွေနှုတ်နေတယ်ပြီးလို့ရှင်ဒီ Gmail ကျွန်တော်သုံးတဲ့ Gmail ဖြစ်ဖြစ် email ဖြစ်ဖြစ်ဒီထဲမှာအရေးကြီးတဲ့အချက်လက်တွေကိုကျွန်တော်အပြန်အလှန်ပြဖို့နေတယ်ဆိုလို့ရှင်ဒီ password က ခက်ခက <speaking>, tamam. <speaking>, ်ခဲခဲပြထ <speaking>, ားလ <speaking>, ို position, ့ပါလေ။ဘာပဲလို့လဲဆိုတော့တခြားသောမတမာတဲ့သူတွေကကိုယ့်ရဲ့ password လိုလိုကုကူဆိုလို့ရှိရင်ကိုယ့်ရဲ့အကောင့်နဲ့ဝင်မဲ့ပြီးလို့ရှိရင်ကိုဘာတွေပို့ထားရလဲလို့ဝယ်ကူးသွားမဲ့ဖတ်သွားမဲ့ပြီးရင်ကျွန်တော်လူလိန်လယ်မှုတွေအဲတခြားသောမတမာမှုတွေဒါမျိုးတွေအများကြီးဖြစ်နိုင်ပါတယ်เนาะ။အဲပြီးလို့ရှိရင် hacker တွေပါလဲဆိုလို့ရှိရင်လည်းကိုယ့်ရဲ့အကောင့် password လွှဲနေလို့ရှိရင်တခြားသူတွေရောက်က hack ထသွားမဲ့ hack ပြီးတော့ကိုယ့်ရဲ့ password ကိုခက်ခက်ခဲခဲပြန်ပြောင်းလိုက်မဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့အကောင့်ကြီးပါသွားပြီ။ account ပါရောင်းနဲ့အရေးကြီးလားဆိုအရေးမကြီးသေးဘူးအထမ်းမှာကျ ar တို့အရေးကြီးတဲ့ data အချက်အလက်တွေပါသွားပြီဆိုတော့သွားပြီဗောနော်ဒါမျိုးတွေရှိတတ်တယ်အဲ့အတွက်ကျ ar တို့က password ပေးတဲ့နေရာမှာ strong password ဖြစ်ဖို့လိုရဗောနော် strong password ဆိုတာကျ ar တို့ခက်ခက်ခဲခဲ password ကိုပြောတာတခြားသူတွေနဲ့ခံမှန်းလို့မရဘူးပြန်ရိုက်တဲ့အခါမှာလည်းကျ ar တို့ရှေရှေလေးနဲ့ แกๆๆย้ายๆเลยบ่นี่ดาว strong password ลูกขอเลย we password ဆိုတာတော့ဘာလဲဆိုတော့ဥမာတခြားသူတွေပေးနေကြဗောလေ123456တို့ပြီးလို့ရှင်ဒီမှာอองဆိုလို့ရှင် password မှာอองๆလို့เปลี่ยนထဲတာလို့อองออง123တို့ဒါမျိုးတွေဗောเนาะဒီလို password นี่ဆိုလုံး वा ไม่เบ้တယ်อဲတော့ကျွန်တော်ก็ဒီမှာ password ပေးไล่မယ်ဗောလေ password ကိုကျွန်တော်แค่ခဲလေးပေးပြမယ်အဲอองဆိုတာရေးမယ်ဗောอองဆိုတာရေးมาဖြစ်တဲ့အတွက် အေနေရာလေးမှာကျွန်တော်တို့ဒါအဆိုင်လေးထည့်လိုက်မယ်เนาะပြီးရင်အဲဒီမှာအဆိုင်ထည့်လိုက်မယ်ပြီးရင် u n g ပြီးရင်ကျွန်တော်တို့ဒီမှာ g နေရာမှာကျွန်တော် n နေပါးထည့်လို့ရရတယ်เนาะဒါဆို g နဲ့နည်းနည်းလေးခက်ဆင်စင်လေပေါ့เนาะဒီလိုမျိုးလည်းရိုက်လို့ရရတယ် a u n n ဒါဆိုအအောင်အအောင်အအောင်ဝဲတူပါးနဲ့ရေးထားဆိုတော့သင်္ကေတတွေနဲ့ရေးထားတယ်ပြီးလို့ရှိရင် อ่าครับพี่รู้ชื่ออนาคจ้ะ1994โอดีไท554หลูไม่เยยป่ะเนาะ554หลูดิหลูไม่เยยอะ554หลูเยยมั้ยพี่อนาคมา F โกอี้เยยပြီးတော့ OUR4 ပေါ့อนาคက L4 ကိုကျွန်တော်စလုံးနဲ့အာနံပါတ်နဲ့မရေးတော့မယ်ねဒီစလုံးနဲ့ရေးလိုက်တယ်ပေါ့เนาะစလုံးတော်မှာ F ကိုဒါအပြစလုံးအကြီးနဲ့ထားလိုက်တယ်ဗောလေဒါဆိုရွှေရှင်อออ๋อ 1994ဒါဆိုသူ့ရဲ့ password ရသွားပြီအဲဒီ password ဆိုတခြားသူတရားဥပဒေနဲ့လောကခမ်းမန့်ခတ်တယ်အဲတစ်ခေါက်တည်းရိုက်လို့လည်းမရဘူးပေါ့နော်အချိန်ပေါင်းများစွာရိုက်တော့မှဒါရနိုင်ကြည့်အခွင့်အလန်းနေပါတယ်ပေါ့အဲတော့ဒီမှာကျွန်တော်တို့ခုရှင်းပြကြရရှိတာဒီမှာ assign လေးဒီလိုမျိုး assign တို့ဒါဆိုလို့ရှိရင်ဒါသင်္ကေတတွေထည့်တာပါကျွန်တော် keyboard မှာတခြားသောသင်္ကေတတွေအများကြီးရှိပါတယ်အဲ password တစ်ခုလောက်ပြီးဆိုရင်ဒီလိုမျိုးသင်္ကေတတွေဒါထည့်သွင်း အတတ်မှတ်ဖို့လိုပါတယ်ပြီးရင်ဒီမှာ small letter ဆိုတာရှိတယ်ဒါဆိုလို့ရှိရင်ကျောင်းစလုံးအသေးတွေပေါ့နော်အင်္ဂလိပ်စလုံးအသေးတွေထားတာ ပြန်ဒီမှာနံပါတ်တွေလည်းပါမှာဗောနော်နံပါတ်လည်းပါမှာပြီးလို့ရှင်ဒီမှာကျွန်တော်ကပီတဲလက်တာစကလုံးအကြီးပါမှာဒီမှာ f ဆိုပြီးတော့ပါတယ်ဗောနော်အနောက်မှာတော့ဒါ small letter ပါတယ်အဲ့တော့ဒီလိုမျိုးသင်္ကေတပါမှာစလုံးအကြီးပါမှာစလုံးအသေးပါမှာပြီးလို့ရှင်နံပါတ်တွေပါမှာဒီလိုမျိုးပြပြစုံစုံပါမှာပြီးရင်ရှစ်လုံးနဲ့အထပ်ပြရမှာနော်ဒီမှာ password ဆိုရင်ဒီမှာဆိုဘယ်နှလုံးရှိမြဲဆိုတော့ အရှိကေကျွန်တော်တို့ set 2ပင်5လုံးဒီမှာ password 5လုံးရှိရေပို့ရှင်းလုံးထပ်မနေရဘူးဒီလိုမျိုးလည်းထားမှာနော်ဒီလိုမျိုးသတ်မှတ်ချက်တွေလည်းရှိပါတယ်ဒါကတော့ကျွန်တော်တို့အ Gmail account ဖွင့်တဲ့အခါမှာအသေးစိတ်ရှင်းပြပေးပါမယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ email ဘယ်အနေပေါ်ပေါက်လာလဲပြီးလို့ရှိရင် email မှာကျွန်တော်ဘယ်နှမျိုးရှိလဲအပြီးရင်ကျွန်တော် ပဲဘေးအီးမေးတွေအရအသုံးများလေပြင်အီးမေးရဲ့ပုံစံတွေကဘယ်လိုရှိလဲ user name တွေဘယ်လိုရှိလဲပြင် password တွေသတ်မှတ်တဲ့အခါမှာဘယ်လိုသတ်မှတ်ရမလဲအဲဒီအခြေခံအချက်ကလေးတွေကိုသဘောပေါက်လို့သိမှရတယ်အဲ့တော့နောက်ထပ်ဗီဒီယိုလေးတွေမှာကျွန်တော်က봐လို့မလဲဆိုတော့ဒီအီးမေးအကောင့်စာဖွင့်ကြည့်မယ်ဗောလေအဲ့ဒီမှာကတော့ကျွန်တော်မြန်မာနိုင်ငံမှာလူသုံးအများဆုံးဖြစ်တဲ့ Gmail အကောင့်တစ်ခုကိုစာဖွင့်ကြည့်ပါမယ်နော်ဒါဆု့လျင်နောက်ထပ်ဗီဒီယိုလေးမှာပြန်ဆုံပါမယ်